Hello friends အားလုံးပဲမင်္ဂလာပါ burmesefact channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒါနဲ့တငယ်ချင်းတို့တွေထဲမှာအဲ့တဲ့အချိန်ဒီလိုလှုပ်တဲ့လူတွေရှိကြပါသလား Okay ရှိကြတယ်ဆိုရင်ဒီဗီဒီယိုကတငယ်ချင်းတို့အတွက်အတော်ပါပဲဒါနဲ့မရှိဘူးဆိုရင်လည်းဘာကြောင့်ကျွန်တော်တို့တွေအဲ့တဲ့အချိန်ဟောက်တက်တာလဲဆိုတာကိုဒီဗီဒီယိုမှာပြောပြပေးသွားမှာဖြစ်လို့ဗီဒီယိုကို like and share နဲ့ channel ကို subscribe လုပ်ပေးတော့ကြဖို့လည်းမမေ့ကြပါနဲ့ဒါဆိုဒီနေ့ဗီဒီယိုရဲ့ title က Why do we snore while we sleeping ကျွန်တော်တို့တွေအိပ်ပျော်နေတဲ့အချိန်ဘာကြောင့်ဟောက်တက်တာလဲကဲဗီဒီယိုကိုစလိုက်ကြရအောင်ဟောဒုက္ခပါပဲ intro တွေတောင်မှားကုန်ပြီတငယ်ချင်းတို့ကျွန်တော် shortly ပြောရမယ်ဆိုရင်ကျွန်တော်တို့ရဲ့အိမ်တိုင်းလိုမှာအိတ်တဲ့အချိန်ဟောက်တက်တဲ့လူတယောက်မဟုတ်တော့တယောက်ရှိတာအမှန်ပါပဲပြီးတော့ဟောက်တက်တဲ့လူတွေရဲ့အမျိုးမျိုးတော့ဟောက်တန်အမျိုးမျိုးနော်အဲ့ဒီလိုအတန်တွေကြောင်းသူတို့အနီးနားမှာရှိတဲ့မိတ်ဆွေအဖော်တွေကိုအိပ်ပျော်ဖို့အရန်အနောက်ရှက်ဖြစ်ပြီးတော့သူတို့တွေဟာအိမ်မရတာကြောင့်ဟောက်တက်တဲ့ပုံကိုယ်တွေကိုချစ်စနိုးလေးနဲ့ဒီလိုအပြုမျိုးလေးတွေလည်းတစ်ခါတလေလှုပ်တက်ကြပါတယ်ကဲနောက်မှချန်ခဲ့ပြီးတော့ seriously ပြောရမယ်ဆိုရင်ကျွန်တော်တို့အိတ်နေတဲ့အချိန်ဟောက်တဲ့အတန်ဟာဘယ်လိုအခြေအနေမျိုးမှာထွက်လဲဆိုရင်ကျွန်တော်တို့ရဲ့ level ကအသက်ရှူလမ်းကြောင်းပိတ်ဆို့သွားတဲ့အချိန်မှာကျွန်တော်တို့စီကနေထူးဆန်းတဲ့အတန်လိုင်းတွေထွက်လာပါတယ်အဲ့အတန်လိုင်းကိုပဲမြန်မာလိုပြောရမယ်ဆိုရင်ဟောက်တန်လို့ခေါ်ပြီးတော့ English လို့ပြောရမယ်ဆိုရင်တော့ snore လို့ခေါ်ပါတယ်ဒါနဲ့ဒီမှာအသက်ရှူလမ်းကြောင်းဘာကြောင့်မို့ပိတ်ဆို့သွားတာလဲဆိုတဲ့မေးခွန်းတစ်ခုပေါ်လာပါတယ်တာမန်ဆိုရင်ကျွန်တော်တို့မအိတ်နေတဲ့အချိန်အလုံးလုံးနေတဲ့အချိန်တွေမှာကျွန်တော်တို့ရဲ့ဒီအသက်ရှူလမ်းကြောင်းကလွတ်လွတ်လပ်လပ်ပွင့်လင်းနေပြီးတော့ကျွန်တော်တို့ရှူတွင်းရှူထုတ်လုပ်နေတဲ့အလေးတွေဟာလည်းကိုယ့်အိမ်လိုပါပဲလွတ်လွတ်လပ်လပ်ဝင်ထွက်သွားလာကြပါတယ်ဟာရမင်းအဲ့လိုမပြောနဲ့လေကွာပြီးတော့အဲ့ဝင်ထွက်သွားလာနေတဲ့လေတွေဟာကျွန်တော်တို့ရဲ့နှာခေါင်းပေါက်ကနေတဆင့်ခန္ဓာကိုယ်ထဲမှာရှိတဲ့အဆုတ်ထိကိုခရီးနှင်ကြပါတယ်ဒါပေမဲ့ကျွန်တော်တို့အိတ်နေတဲ့အချိန်အထူးသဖြင့်အခုလိုပုံမှာပြထားတဲ့ position မှာအိတ်နေတယ်ဆိုရင်ကျွန်တော်တို့ရဲ့ပါးစပ်ရှာအာဒီအာကောင်ကျွန်တော်တို့ level နားမှာတွဲလောင်းခိုနေတဲ့ရှာခင်နဲ့ level နားကအကျွတ်သားတွေဟာအလွန်အားရောက်သွားပြီး relax ဖြစ်သွားတာကြောင့်တနည်းပြောရင်အောက်ဘက်အနှဲငယ်နှိမ်ကျသွားတာကြောင့်ကျွန်တော်တို့ရဲ့အသက်ရှူလမ်းကြောင်းဟာကျဉ်းသွားပါတယ်အဲ့ဒီလိုအသက်ရှူလမ်းကြောင်းကျဉ်းသွားတဲ့အချိန်မှာကျွန်တော်တို့ချူတွင်းလိုက်တဲ့လေဟာအဲ့အသက်ရှူလမ်းကြောင်းကိုဖျက်ကျော်သွားဖို့အခက်အခဲဖြစ်သွားပါတော့တယ်အဲ့ဒီလိုအခက်အခဲတွေ့နေတဲ့အချိန်အသက်ရှူလမ်းကြောင်းကျဉ်းနေတဲ့အချိန်မှာကျွန်တော်တို့ချူတွင်းလိုက်တဲ့လေကအသက်ရှူလမ်းကြောင်းထဲကိုဝင်ဖို့ pressure တနည်းပြောရရင်ဖိအားများများနဲ့ဝင်ဖို့ကြိုးစားရပါတော့တယ်အဲ့ဒီရဲ့ pressure ဖိအားကြောင့်ပဲအဲ့ဒီရဲ့ကျင်းမြောင်းတဲ့အသက်ရှူလမ်းကြောင်း area မှာတုန်ခါမှုတစ်ခုဖြစ်ပေါ်လာပြီးတော့အဲ့ဒီတုန်ခါမှုကပဲအတန်လိုင်းအဖြစ်နဲ့အပြင်ထွက်လာတဲ့အချိန်မှာတော့ဟောက်တန်တနည်းပြောရင်အိပ်ပျော်တဲ့အချိန်ထုတ်လွတ်တဲ့စူညံတန်အဖြစ်ထွက်ပေါ်လာပါတယ်အဲ့ဒီအတန်လိုင်းကိုပဲ English လို့ပြောရမယ်ဆိုရင် snoring လို့ခေါ်ပြီးတော့မြန်မာလိုပြောရမယ်ဆိုရင်ဟောက်တန်လို့ခေါ်ကြပါတယ်ဟောက်တန်ထွက်ပေါ်လာတဲ့အကြောင်းကခုနကကျွန်တော်ပြောပြခဲ့သလိုပါပဲဒီလို position မှာအိတ်တာကြောင့်လည်းဖြစ်နိုင်တယ်လို့တချို့လူတွေရဲ့တဘာဝအလျောက် level ကျွတ်တာကြီးချင်းအိတ်ချိန်နဲ့ချင်းအလေးချိန်လွန်ကျူးတာဝါတာတွေဖြင့်ညအိရမဝင်မီအရက်တောက်တာကလည်းကျွန်တော်တို့တွေအိတ်ချိန်မှာဟောက်တက်တဲ့အကြောင်းအရင်းဖြစ်ပါတယ်တာမန်အားဖြင့်တော့အဝလွန်တဲ့လူတွေကတာမန်လူတွေထက်ပိုပြီးဟောက်တက်ကြပြီးတော့သူတို့ဟောက်တဲ့အကြောင်းအရင်းကလည်းသူတို့စီမှာရှိတဲ့အစီပိုတွေကလေဘင်းမှာရှိတဲ့လေကွင်းကိုပိတ်ဆို့တတ်တာကြောင့်ဖြစ်ပါတယ်ဒါကြောင့်အဝလွန်ခြင်းကလည်းဟောက်ခြင်းရဲ့အဓိကအကြောင်းရင်းတစ်ခုပါပဲကဲဘာကြောင့်ကျွန်တော်တို့အိပ်ပျော်နေတဲ့အချိန်မှာဟောက်တက်တာလဲဆိုတာကိုသိပြီးပြီဆိုတော့အဲ့ဟောက်တာကိုရှော့ချနိုင်တဲ့နီလန်းတွေပဲစီကိုတွားလိုက်ကြရအောင်ဟောက်တာကိုရှော့ချဖို့ဆိုရင်တော့ပထမဆုံးအနေနဲ့ပုံမှန်ပြထားတဲ့အတိုင်းဒီလိုမျက်နှာပြောင် position မှာအိပ်တာကိုရှောင်ကျဉ်ရမှာဖြစ်ပြီးတော့ဒုတိယအနေနဲ့ကိုယ့်ရဲ့ခန္ဓာကိုယ်အလေးချိန်ကိုထိန်းရမှာပဲကိုယ့်ရဲ့ခန္ဓာကိုယ်အလေးချိန် weight မတက်မီနဲ့ weight တက်တယ်လို့သိတာနဲ့တပြိုင်တည်းအချိန်မီလေ့ကျင့်ခန်း exercise တွေလုပ်ပြီးခန္ဓာကိုယ်အလေးချိန်ကိုထိန်းရပါမယ်ပြီးတော့နောက်ဆုံးတစ်ချက်အရက်တောက်ခြင်းကိုလည်းရှောင်ရှားရပါမယ်ရှာဖွေတွေ့ရှိမှု research တွေအရအရက်တောက်တဲ့လူတွေဟာအရက်မတောက်တတ်တဲ့လူတွေထက်ပိုပြီးတော့ဟောက်တက်တာကိုတွေ့ရတာကြောင့်ညအိတ်တဲ့ချိန်မဟောက်ချင်ရင်ဒါမှမဟုတ်ဒီလိုမဖြစ်ချင်တော့အရက်တောက်တာကိုလုံးဝရှောင်ကျဉ်လိုက်ပါကဲတငယ်ချင်းတို့ကျွန်တော်တို့ရဲ့ဒီနေ့ဗီဒီယိုကတော့ဒီလောက်ပါပဲအခုလိုတငယ်ချင်းတို့ရဲ့ knowledge ကိုမြင့်တင်ပေးတဲ့ဗီဒီယိုတွေကိုအမြဲတင်ပေးနေတဲ့ burmesefact YouTube channel ကိုလည်း subscribe လုပ်ပြီးတော့ကြဖို့မမေ့ကြပါနဲ့ပြီးတော့ဒီဗီဒီယိုကိုတငယ်ချင်းတို့ရဲ့အိတ်တဲ့အချိန်ဟောက်တက်တဲ့အတိတွေကို share လုပ်ပြီးတော့ကြဖို့လည်းမမေ့ကြပါနဲ့
ကဲဒါဆိုကျွန်တော်တို့နောက်ဗီဒီယိုမှာပြန်ဆုံးချက်ရအောင်